မင်္ဂလာပါရှင်ဒီဇင်ဘာလ3ရက်စနေနေ့ရက်တိမပေါ်ရသတင်းပါကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစွာတင်ဆက်ပေးမှာကတော့အီရန်ကိုဝင်တိုက်ဖို့အမေရိကန်အထက်လက်တော်မှတောင်းဆိုတဲ့သတင်းဖြစ်ပါတယ်အီရန်နိုင်ငံရဲ့ထောက်ခံမှုဖြင့်ရှင်းတင်နေသောရှီမင်းအခြေစိုက်ဟူတီလက်နက်ကိုင်ဖွဲ့ရဲ့အီရန်နိုင်ငံတွင်ရှိပြစ်မှတ်များကိုတိုက်ခိုက်ရန်အမေရိကန်ပြည်ထောင်စုတောင်ကယ်ရိုလို
ဒီနေ့ကိုဝင်ကြိုက်ဖို့ပြောနေတာသူတို့မှရှင်းနေမြည်ရှိနေတယ်ကျွန်တော်တို့ဂျော်ရူရီအာကာတာကလည်းမြင်နိုင်တယ်အီရန်တော်လိုင်းအဆောင်တက်ဌာနချုပ်ရှိတယ်ကမ္ဘာမြေပုံပေါ်ကနေဟူဒီတွေကိုဖယ်ရှားပြရမယ်လို့ Fox News သတင်းဌာနနဲ့အင်တာဗျူးတွင်လင်းစေခရီဟန်ကပြောကြားခဲ့ကြောင်းသိရပါတယ်ရှင် Pakistan Nanganga, Fatah-II Donji go, Dizamanesa Kunega, Aminza Santa Pilonangajang Diavari. A gang Donjiga, a quawe kilometer, Lea Pilonangang, Bidu Sasai when Samu, ISB Aga Piovari. A soba Donji ring, electronics Nipinapi, a simian tolo tabido, Kimi Lanjang Piasanine, Piandai Lanjangya, a piece on Tessentajijang, Pakistan Sitay Media Puepide, ISB Aga Piojagalu Diavari. Tamantin Sabi Magaro. ထိုင်းတွင်နှစ်ပေါင်း50တွင်အဆိုးအဝါးဆုံးရေကြီးမှုဖြစ်ပွားတဲ့တွင်ဖြစ်ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းတွင်ရှုပ်တရက်ရေကြီးရေရှမ်းမှုများကြောင့်အနည်းဆုံးလူ၆ဦးသေဆုံးခဲ့ပြီးအဆက်မပြတ်မိုးသီးထန်စွာရွာသွန်းမှုကြောင့်ပြည်နယ်၅ခုရှိတောင်းနှင်းခြေတွင်မိသားစုများရေပီးသင်ခဲ့ရတယ်လို့သိရပါတယ်။ရေကြီးရေရှမ်းမှုများဖြစ်ပွားနေတဲ့နေရာများမှာရေနှုတ်များများမြန်မြန်ဆန်ဆန်ရေစီးအလ
Shilagabi, Sanwai Tayadin, Shipiliama, Shetty Melu Suridin Pibari. American the Gonsin, Firuga, Tadari Nirin Topiane, Ganganamaya, Kabalu Yiha, Lunger Nidwin, Lukunasanga then Tulabi, Nitagu Nirin, Luye, Shipilian Jo Shinima Pizan Topian Tawari. Lunger Nika, Kabatuan to Damunoha, Tiagano Ada Shigibari. နောက်ထပ်ဆက်လေးခုနှစ်အစတွင်ကမ္ဘာတဝန်းတွင်စက္ကန့်တိုင်းမှာဝေဖန်မှု၄တက်သမာသုံးဦးနှင့်သေဆုံးမှု၂ဦးနှုန်းရှိမည်လို့ခန့်မှန်းထားကြောင်းသက္ကောင်စင်းပြည်ရဲ့ကိန်းဂဏန်များအရသိရပါတယ်ရှင်။